မင်္ဂလာပါပရိသတ်ရှင်ဘုန်းကြီးတင်ကြားတော့အတိုက်အခိုက်ခံဘဝဆိုတဲ့ကောင်းစံလေးကိုပြောပြခြင်းနဲ့ဘုန်းကြီးမှာဘုန်းကြီးဘဝရှိသလိုပရိသတ်တို့မှာလည်းပရိသတ်တို့ရဲ့ဘဝရှိတာပဲအဲ့တော့အဲ့လိုနေရှိတဲ့အခါမှာဘုန်းကြီးတို့ရဲ့ကိုယ်ဆိုင်ရာဆိုင်ရာအတိုင်းဘဝဆိုင်ရာဆိုင်ရာလူအဖွဲ့စည်းတွေထဲမှာနေထိုင်ကြတဲ့အဲ့လိုနေထိုင်ကြတဲ့အခါမှာကိုယ့်ရဲ့လူအဖွဲ့စည်းတွေမှာအကုံလုံးကကိုကိုနှစ်သက်နေတာမဟုတ်ဘူးဆိုတော့ကိုတော့ဒါယုံကြည်ထားရမယ်လူတွေအကုံလုံးကိုကိုကြိုက်နေတာမဟုတ်ဘူးဆိုတော့ကိုလည်းယုံကြည်ထားရမယ်အဲ့ကိုရဲ့လူအဖွဲ့စည်းတဲ့မှာတချို့တချို့သောသူတွေဒီကိုကိုမနာလိုမုန်းတိစိတ်တွေဖြစ်နေလိမ့်မယ်အဲ့ဒါလည်းကိုအပြစ်မဟုတ်ဘူးကိုကမားနေလို့လည်းမဟုတ်ဘူးကိုကဆိုးသွမ်းနေလို့လည်းမဟုတ်ဘူးကိုရဲ့အရေးအသွေးချောင်အဲ့ဒီလိုမျိုးဖြစ်နေရတယ်နောက်တစ်ခါကိုယ့်ရဲ့ရုပ်ရည်အစဉ်မှာပါမှုကြောင့်လည်းဖြစ်နေတတ်တယ်။နောက်တစ်ခါကိုယ့်ရဲ့ငွေကြေးပြည့်စုံမှုကြောင့်လည်းဖြစ်နေတတ်တယ်။သို့မဟုတ်အပေါင်းအသင်းများမှုကြောင့်လည်းဖြစ်နေတတ်တယ်။ဘလို့အချက်ကလေးပဲရှိရှိကိုယ်မှာကောင်းတာလေးတစ်ခုရှိပြီဆိုရင်အလိုလိုနေရင်မုန်းတက်တဲ့လူဒန်းစားဆိုတာတသက်ရှိတယ်။သူတို့ကကိုယ့်ရဲ့ကောင်းကွက်တွေကိုမမြင်နိုင်ဘဲနဲ့ဘယ်အချိန်မှားမလဲလို့မှားဖက်ကိုလိုက်ပြီးတော့ထောက်ပြီးတော့ပဲနေတတ်တဲ့သူမျိုးအနာလိုအိတ်တာမစရိယာများတဲ့သူမျိုးပေါ့အဲသူတို့ကတနည်းနည်းကြံစီပြီးတော့ကိုယ်ကိုဆိုးဆိုးသွန်းသွန်းတစ်ခုခုဖြစ်အောင်လုပ်လိမ့်မယ်သူတို့မှာအကြံစီတစ်ခုခုလုပ်ပြီးတော့ကိုယ်ကိုဖြတ်စည်းဖို့ကြံလိမ့်မယ်ဒီအခါမှာကိုကအဲ့ဒါတွေကိုသိပြီးတော့ဂယူဆိုင်ဆရာတော့မလိုပင်မဲ့ပထမဦးဆုံးအချက်အနေနဲ့ကိုယ့်ကိုယ်ကိုဆင်ခြင်ပြီးတော့တတိထားဖို့တော့လိုတာပေါ့ဘုန်းကြီးတို့တွေဆိုတာကကာလဒေသအရာလူအများနဲ့ဆက်ဆံပြီးတော့အလုပ်အများကြီးလုပ်နေရတယ်။ဥပမာအပြင်ပေါ့ဘုန်းကြီးတို့ဆိုရင်တရားစခန်းဖွင့်ပြီးတော့တရားတွေထိုင်နေတဲ့အချိန်ရှိတယ်။ယဉ်ကျေးလိမ့်မှာတန်တန်းတွေဖွင့်ပြီးကလေးတွေကိုယဉ်ကျေးလိမ့်မှာသင်ပေးနေတဲ့အချိန်တွေရှိတယ်။နောက်တစ်ခါအင်္ဂလိပ်တို့ကွန်ပျူတာတို့ဆိုတဲ့လူအတိုင်းဝိုင်းအတ္တမဝါယံပညာတွေကိုသင်ပေးနေတဲ့ကာလတွေရှိတယ်။ပြီးတော့ရက်ရွာတိုးတက်ရာတိုးတက်ချောင်းလမ်းတရာစသည်ဖြင့်အစာအုပ်တွေစောင့်နေတဲ့ကာလတွေရှိတယ်။သို့မဟုတ်တာရင်နာရင်လူရည်တန်းရည်တွေလုပ်နေတဲ့အခါတွေရှိတယ်။ဒါပေမဲ့အဲ့လိုတိုက်ခိုက်ချင်တဲ့သူကဘုန်းကြီးတို့တွေရဲ့တနှစ်တာကာလပတ်လုံးလဲပတ်မှုအလုပ်ကိုမမြင်ဘူး။လုပ်နေတဲ့အလုပ်တွေကအချက်တစ်ချက်ဘုန်းကြီးတို့တွေလုပ်ရတဲ့အလုပ်ဆိုတော့တခါတလေလူတွေနဲ့ပတ်သက်ပြီးတော့လူတွေရဲ့ပျော်ရွှင်မှုဆိုတဲ့အပိုင်းပေါ့ကိုစီမှာရောက်နေတော်သူတွေရဲ့ပျော်ရည်ဟောပျော်ရွှင်မှုအဲပျော်ရွှင်မှုကိုငဲ့ပြီးတော့တစုံတရာကိုလက်ရောညီတွေလုပ်ပေးလိုက်ရတဲ့အခါမျိုးတွေရှိမယ်အဲ့လိုရှိတဲ့အခါမှာအရှိကတကယ်လေးနက်တော်တရားအားထုတ်ခြင်းတရားပြခြင်းဆိုတဲ့အလုပ်တွေကိုသူတို့တွေကမမြင်ဘူးအဲ့ဒီအသေးအဖွဲလေးတွေသူတို့ကလိုက်ပြီးရှာနေတာတန်းရှာလို့ရှာနေပြီးတော့နည်းနည်းလေးပြောလို့ရတဲ့အချက်ကိုကမှားတာတော့မဟုတ်ဘူးဒါပေမဲ့ तू ပြောလို့ရတဲ့အချက်လည်းကြောင့် तू ကအရာကို तू ကခေါင်းစဉ်အမဲတက်လိုက်ပြီးတော့တိုက်ခိုက်တတ်တယ်ဒီလိုတိုက်ခိုက်တာမျိုးကိုဒါဘုန်းကြီးမှမဟုတ်ဘူးအလုံးသောအလုံးလုံးနေသောလူတိုင်းအလုံးလုံးနေသောသူတိုင်းခံရတာကျွန်တော်ဘုန်းကြီးပြောချင်တာကပထမဦးဆုံးအနေနဲ့ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်ထားပြီးတော့ကိုလို့တဲ့အလုံးမှန်ကန်နေလို့ရှိရင်ကိုဘာသာဆက်လို့အဲ့လိုလူမျိုးတွေကိုတိုက်ခိုက်လာတဲ့အခါမှာဆိုးဆိုးသွန်းသွန်းအင်္ဒြေပြတ်အောင်မလုံမလေမနေလိုက်ပါနဲ့ပြီးတော့အင်္ဒြေပြတ်အောင်လည်းသူတို့ကိုပြန်ပြီးတော့မတုံ့ပြန်ပါနဲ့တုံ့ပြန်လိုက်လို့ရှိရင်သူ့စီရလည်းနောက်ထပ်အဆိုးတွေဒီထက်ပိုပြီးဆိုးတဲ့တုံ့ပြန်မှုတွေကိုကြုံရတတ်တယ်။ဘာကြောင့်လဲဆိုတော့သူတို့တိုက်ခိုက်တယ်ဆိုတဲ့သူမျိုးကအစကတည်းကကိုယ့်ကိုပျက်စီးစေချင်တာကိုပြစီစီကျင်တဲ့ဆိုတော့ကိုယ့်ဘုံမှာမေတ္တာရှိနေတာမဟုတ်ဘူးဒါကြောင့်ကိုကမေတ္တာစကားသွားပြောလေလက်ခံတတ်ကြတဲ့အကျင့်မရှိတတ်ကြဘူးသူတို့ကပို့ပြီးတော့ကိုယ့်ကိုဘလို့နာမည်တတ်ရမလဲဆိုတဲ့ဟာကွက်ပဲလိုက်ရှာနေတာကိုကပြန်ပြီးတော့တုံ့ပြန်လိုက်လို့ရှိရင်ကိုမှာဟာကွက်တွေဖြစ်သွားတတ်တယ်အဲ့တော့စကားနဲ့ရန်ဆဲဆိုတဲ့အတိုင်းပဲတိတိကလေးနေလိုက်ဖို့လိုတယ်ပြီးတော့သူမှသူ့အတိုင်းဝိုင်းရှိနိုင်တာဖြစ်ပေမဲ့ကို့မှာကို့အတိုင်းဝိုင်းကို့ရဲ့အလုပ်ကောင်းမွန်တဲ့အလုပ်တွေကိုပံ့ပိုးပေးနေတဲ့အတိုင်းဝိုင်းဆိုတာရှိမှာပဲသူ့ကိုယံနေတော့လူဆိုးလူညစ်အတိုင်းဝိုင်းဆိုတာနည်းနည်းလေးပဲရှိတယ်ကိုလာဟာလာကိုယုံပြီးတော့မဟုတ်တန်တရားကိုသတင်းလုပ်ပြီးတော့သူများမကောင်းတဲ့တရားနဲ့ပ
ျော်တက်တဲ့သူဆိုတာစိတ်နေစိတ်ထားယုံညံ့တဲ့လူနည်းစုမှာပဲရှိတာဒီဘက်မှာလူအများစုဟာကုသိုလ်ကောင်းမှုတွေအတူတကွပေါင်းပြီးလုပ်ကြတယ်အတူတကွဒီရဲ့ပီတိကိုမျှဝေခံစားကြတယ်ကိုယ့်ကိုဖေးမကြတယ်ကိုယ့်ရဲ့အရေးချင်းကိုနားလည်တယ်ကိုယ့်ရဲ့စိတ်နေစိတ်ထားကိုနားလည်တယ်ဆိုတဲ့သူတွေအများကြီးကိုယ်မှာရှိနေတာဖြစ်တဲ့အတွက်ကြောင့်သိတုံလောက်ဆရာမလို့ဦးတည်ငြိမ်စွာနေရမယ်အဲ့တော့ပထမနည်းပေါ့ကိုကိုကိုအားဖြည့်ပြီးတော့နေလိုက်တာတိတ်ဆိတ်စွာနေလိုက်ပြီးတော့ပြန်ပြီးမတုံ့ပြန်တာဒုတိယနည်းကတော့ဖျောက်ကုန်တော့ပွားနေတာသမဟုတ်မြတ်တာပို့နေတာမြတ်တာပို့တဲ့နေရာမှာလဲမိတ်ဆွေတော်ရန်သူတော်ခွဲခြားမှုမရှိဘဲနဲ့တန်းတူညီမျှမြတ်တာပို့တာသမဟုတ်ဖျောက်ကုန်တော့ကိုပွားတာအဲ့တော့အချိန်ကိုလုံလုံလောက်လောက်ယူလိုက်တနာရီတော်လာကောင်းနှစ်နာရီတော်လာကောင်းစသဖြင့်တစ်ဆက်တည်းမဟုတ်ဘူးဘုန်းကြီးဆိုလိုတာကဒီတနေ့တာမှာအဲ့ဒီလိုကုသိုလ်စိတ်နဲ့ပဲနေလိုက်ကုသိုလ်စိတ်နဲ့မနေလို့ရှိရင်ကိုယ်စိတ်ကလည်းအော်ငါအတိုက်ခိုက်ခံရတယ်ဆိုပြီးတော့ပူလောင်နေတတ်တယ်တတိတစ်ခုဘုန်းကြီးပေးလိုက်မယ်ပေးကားမှပေးရောဝကြွေးပါလာရင်အတိုက်ခိုက်ခံရမှာပဲကိုယ်လည်းပဲအတိတ်ဘဝတွေကသူများတွေကိုတိုက်ခိုက်ခဲ့လို့ဖြစ်နေတယ်ဒီဘဝမှာအခုအတိုက်ခိုက်ခံရတဲ့အနေအထားမှာရောက်နေပြီတောက်ခံနိုင်တယ်လို့တောက်ခံမယ်ပြီးတော့တောက်ကတည်တဲ့ချိန်တောက်ခံပါမယ်ပေါ့အသက်သေးခြင်းသေသွားပါစေကိုကပြန်ပြီးတော့ပုံရိပ်ဆိုးတွေဖြစ်အောင်ပြန်မတုံ့ပြန်ဘူးကိုအလုပ်ပဲကိုဆက်ပြီးတော့သွားမယ်လောကမှာတရားရာဂိုင်းလုံးသောလူတွေကိုယ်ကိုကြိုက်ဖို့ဆိုတာမဖြစ်နိုင်ဘူးဆိုတော့ခံယူထားလိုက်ရင်နေလို့ရပါပြီ။ဘုရားဘုရားကုံတော်လေးပွားပြီးတော့ဒီငင်းစွာနေတယ်။မြတ်တန်လေးတွေပွားပြီးတော့ဒီငင်းစွာနေတယ်။ကိုယ့်ဘက်ကအေးချမ်းတယ်။အဓိကတော့လောကကြီးထဲမှာနေကြတာဒီနည်းပဲ။ဒီငင်းစွာနေနိုင်ဖို့ဒီငင်းတဲ့နှလုံးသားရှိဖို့ကိုကသူများအဖြစ်ကိုမြင်တတ်တဲ့စိတ်မျိုးမရှိဘူး။ကိုယ့်ကိုအဲ့လိုရန်လုံးတဲ့သူအပေါ်မှာတော့မှအပြစ်မြင်တဲ့စိတ်မရှိတဲ့အခါတကယ်အေးချမ်းသွားတာပဲဘုန်းကြီးတို့တွေခံနေရတာပဲမျိုးစုံပေါ့မတိမတာတွေရောတိတိတတာတွေရောကိုယ့်ကိုချင်ညိုတဲ့သူတွေများတယ်လို့ပေါ့မနာလိုတဲ့သူတွေလည်းရှိနေတယ်ဆိုတာသတိထားမိတာပေါ့သွားသွားသိသိဒါပေမဲ့မတိချမ်းဆောင်ပြီးတော့နေပါကိုယ့်ရဲ့အေးချမ်းမှုကိုအပြတ်မခံပါနဲ့ကိုသည်ဖျားသားတော်သမီးတော်အစ်စ်တွေဆိုရင်မြတ်တာပွားပါဆိုတဲ့မြတ်စွာဘုရားရဲ့စကားကိုမြေဝဲမကြနားထောင်ပြီးတော့ဘုရားကုံတော်လေးတွေပွားပြီးတော့ဘုရားကိုချီးညိုစိတ်နဲ့နေအဲ့ချီးညိုစိတ်ကလေးနဲ့နေတဲ့အခါကျတော့ကြံတဲ့အနောက်ရှက်တဲ့အဟံသားတွေကသူတို့ကပါမွားလေးတွေအသေးဖွဲလေးတွေဖြစ်သွားတယ်ကိုယ့်ရဲ့အထီးကထရီကြီးမြတ်တဲ့ကုသိုလ်စိတ်ကြီးကပြည့်စုံမသွားတဲ့အတွက်ကြောင့်တည်ငြိမ်တဲ့ဘဝအေးချမ်းတဲ့ဘဝလေးပြန်ဖြစ်နေလိမ့်မယ်။ဒါကြောင့်အတိုက်ခိုက်ခံဘဝတွေဆိုတာတယောက်တည်းကြုံရတာမဟုတ်ဘူး။လူတိုင်းကြုံနေရတာဖြစ်တဲ့အတွက်ကြောင့်မတုံ့လောက်ပါနဲ့။ဘုရားကုံတော်သာများများပွားပါ။များများအတိုက်ခိုက်ခံရလေစိတ်ကိုအိပ်ပက်ကိုမရောက်စေအောင်ကြိုးစားပူပြီးကြိုးစားပါ။များများအတိုက်ခိုက်ခံရလေဘုရားကုံတော်နဲ့ကြာကြာနေပါလို့ပြောချင်ပါတယ်။အားလုံးကဘာသူကဘာသားအပေါင်းမိမိတို့သက်ဆိုင်ရာသက်ဆိုင်ရာကုသိုလ်ဖြစ်စေသောအာယုံလေးတစ်ခုခုနဲ့အတိုင်းခံတွေကိုမတုံမလုံးရင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးပါရစေ။အားလုံးအေးချမ်းကြပါစေ။